မဲ့ကြောက်ဖြတ်ရွေးကောက်ပွဲမှာ NLD ပါတီရွေးကောက်ပွဲအောင်နိုင်ဖို့လိုအပ်မဲ့အသုံးစရိတ်တွေအတွက် DDM မြို့နယ်ရဲ့ NLD လူငယ်တွေကရံမုံငွေရှာဈေးရောက်မဲ့ပြုလုပ်နေကြတာဖြစ်ပါတယ်။ DDM မြို့နယ်ဈေးရောက်တဲ့ဒီတော့အခုလိုမျိုးတစ်ခါလည်းအားကိုးတာလို့ဒီမှာဒီတော့ကိုအခုလိုကျေးဇူးတင်စီပါလို့ဒီဇေယျပွဲတော်ကိုဇန်နဝါရီလ30ရက်နေ့ကနေစတင်ပြီးနှစ်ရက်ကြာအေယာဝီတိုင်းဒေဒီယံမြို့နယ်မှာကျင်းပပြုလုပ်ခဲ့တာပါဒီပွဲတော်အတွင်းလူလူကောင်းဆောင်ဒေါက်တာဆတ်ဆွတ်ကြီးရဲ့ရုပ်ပုံပါအင်ဂျီတွေပိုစတာတွေတောကျိတ်တွေနဲ့အခြားလူသုံးဆောင်ပစ္စည်းတွေကိုရောင်းချခဲ့ကြတာဖြစ်ပါတယ်ဒါပြင်တီလေးတီအငိမ့်ဖွဲ့ကလည်း NLD ရွေးကောက်ပွဲအောင်နိုင်ရေးအတွက်ရံမုံငွေရှာတဲ့ဒီပွဲမှာသူတို့ရဲ့အငိမ့်တွေနဲ့ကပြဖြောပြခဲ့ကြပါတယ် NLD ပါတီဟာလာမယ့်ဧပြီလ1ရက်နေ့မှာကျင်းပမယ့်ဂျာဖြတ်ရွေးကောက်ပွဲမှာမဲဆန္ဒနဲ့48နေရာလုံးမှာဝင်ရောက်ရွေးကောက်မှာဖြစ်တာကြောင့်ရွေးကောက်ပွဲအောင်နိုင်ရေးအဖွဲ့ကိုကော်မတီ5ဦးနဲ့ဖွဲ့စည်းထားပါတယ်။အဲ့ဒီတဲကမှရွေးကောက်ပွဲအောင်နိုင်ရေးအတွက်ဗန်နာငွေရှာဖွေရေးကော်မတီကိုဥက္ကဋ္ဌမြေဦးဆောင်တဲ့အဖွဲ့ဝင်5ဦးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ခင်ဗျာ။